ချစ်မှတ်တဲ့ချိန်မှာထားခဲ့ခံလိုက်ရတယ်ဟိုဒါမဲ့ဟိုဘယ်လိုပြောမလဲဟိုကိုယ့်ကိုဘယ်လိုပဲထားခဲ့ဖြစ်ပြန်လာမလားလို့တော့မျော်လင့်နေတာပေါ့နော်ဟိုစောင့်နေစောင့်နေတယ်ပေါ့အဲ့ဒီပုံစံလေးနဲ့တယောက်တည်းကြံ့ခဲ့တာပေါ့ဟုတ်ကဲ့ပါဗျာဒါမဲ့ဇလန်းထဲမှာပြန်မလာပါဘူးဟဲ့လုံးဝပြန်မလာလုံးဝကြဲ့ရည်ကြီးကြံ့ခဲ့တာဖြစ်တဲ့ချင်းလေးနာမည်ကတော့အဲထားခဲ့သူလို့ဟိုနာမည်လေးပေးထားပါတယ်။ချင်းအကြောင်းလေးကတော့ဟိုပါပေါ့။ဘယ်လိုပြောမလဲဆိုတော့ကျန်ရစ်ပေါ့။ဟိုကဟိုကိုအရန်နဲ့ချစ်တဲ့သူပေါ့။ဟိုအရန်နဲ့လည်းမျော်လင့်ထားတယ်။ဟိုကိုဘွားတစ်ခုလုံးတွဲဟိုကိုမျော်လင့်ထားတဲ့သူကဟိုမထင်မှတ်တဲ့ချိန်မှာဟိုထားဝါတဲ့ချိန်ထားဝါတာပါတော့နော်။အဲ့ဒီဇာတ်လမ်းလေးပေါ့ဆိုပြီးတော့ကျန်ခဲ့တာပေါ့။ဟုတ်ကဲ့ပါဗျာ။အဓိကတာတေးရည်ရဲ့စစ်ကူလေးပေါ့။အဲ့တော့အခုချိန်လေးမှာလည်းမျိုးပေါ့နော်လောလောဆွဆွလေးတွေကလည်းဟိုဖြစ်နေကြတာဆိုတော့လေနော်။အဲ့ဒီချိန်မှာဒီလိုတချင်လေးကိုတေးရည်ကဟိုဖန်တီးပေးထားတာပါဗျာ။အရှိမတော့ကျွန်တော်နှစ်ပုတ်တော့ MTV တော့ရိုက်ထားပြီပေါ့။ဒါတော့ story ကတော့ထိတ်ဆုံးပါခင်ဗျာ။ဟုတ်ကဲ့ပါဗျာ။အော်ဟိုဟာပေါ့ဟိုချူလေးခါကြတော့လက်ရှိမှာလည်းဟိုဒါပေါ့နော်ဟိုပရိတ်သတ်တွေလည်းခြိုက်တဲ့သူတွေလည်းများတယ်တရုတ်ဆောင်တာလေးတွေလည်းအရန်ကောင်းတယ်ပေါ့ဟုတ်ဟုတ်အဲ့ဒါလေးနဲ့ပဲဟိုဂျိုးနဲ့တိုင်ပြီးတော့ဟိုချူလေးနဲ့ဟိုရိုက်ဖြစ်သွားတာပါဟုတ်ဟိုဆိုတော့ခါကြတော့လည်းဟိုဟာပေါ့ဟိုအဓိကတော့ဒီဟာလေးကိုရိုက်ဖြစ်အောင်တော့ဆက်ဆက်ရစီစဉ်ပေးတော့ဂျိုးကစီစဉ်ပေးတာပေါ့ဆိုတော့လည်းဟိုကိုကျော်စုလို့ပြောတော့ခါကြတော့ရှင်လည်းဟို support လက် wide support လုပ်ပေးကြတာပေါ့ဟုတ်ကဲ့ပါဗျာဇလန်တော့ခုနပြောသူလိုမျိုးပဲတချင်းအကြောင်းအရာလေးကမထင်မှတ်တဲ့ချိန်မှာထားခဲ့ခံလိုက်ရတယ်ဟိုဒါမဲ့ဟိုဘယ်လိုပြောမလဲဟိုကိုယ့်ကိုဘယ်လိုပဲထားခဲ့ဖြစ်ပြန်လာမလားလို့တော့မျော်လင့်နေတာပေါ့နော်ဟိုစောင့်နေစောင့်နေတယ်ပေါ့အဲ့အဲ့ဒီပုံစံလေးနဲ့တယောက်တည်းကြံ့ခဲ့တာပေါ့ဟုတ်ကဲ့ပါဗျာဒါမဲ့ဇလန်ထဲမှာပြန်မလာပါဘူးလုံးဝပြန်မလာဘူးလုံးဝကြဲ့ရည်ကြီးကြံ့ခဲ့တာဟုတ်တယ်တချင်းလေးကဘာဟုတ်ပါဘူးအမအမရှိရနော်အဲချင်းကပေါ့တချင်းလေးပဲနားထောင်တော့အကူကလို့တိုင်းရင်းသားလားမသိဘူးလို့ပြောလေးလို့ရှမ်းလားဆိုမဟုတ်ဘူးလေကြရဟုတ်တယ်လွယ်ကောပါဗျာလွယ်ကောပါဗျာဟုတ်ဟုတ်အဲ့ဒါလေးအဲ့လိုနားထောင်ရင်တော့ဟိုတိုင်းလူတိုင်းသားကြီးစုံနေရဆိုတော့လုံးဝသိတာဟိုကျူးလည်းမနေရမှာလေနားထောင်ပြတာအမြန်လမ်းနဲ့ပြန်လာရင်နဲ့ချင်းပို့ဦးချင်းပို့ဦးဆိုတာနဲ့ချင်းကတော့နားထောင်လိုက်တော့ဩလို့တိုင်းရင်းတိုင်းသားအတန်လို့ပြီးတော့ pop တချင်းလေးပေါ့ဒီအတန်းကချိုးတယ်ဟော pop တချင်းနဲ့လည်းလိုက်တယ်ပေါ့အတန်းချိုးချိုးပါပဲဟုတ်စကားပြောရတယ်တော့မတူဘူးအဲတိုင်းပဲဆိုပြီးလာခဲ့လိုက်တာမျိုးပါပဲတကယ်ချင်းရတယ်ပေါ့ဖြစ်တော့ကျွန်တော်ဒီမှာလာပြီးတော့အားဖြည့်ပေးတာပါတချင်းကလေပို့ဟာခတ်နေတာချူလေးလည်းတောင်းတာလေပို့တယ်ဖွင့်မရဘူးတော်တော်ဖွင့်မရဘူးအဲ့လိုဖြစ်နေတာအဲ့နဲ့လေဒီတချင်းကပေါ့ဒါ line ပေါ်မှာများပေါ့ဒီတိုင်းပဲရိုးရိုးပေါ့နော်ဟို oreo များရှိလားဆိုရှာတော့လေမတွေ့ဘူးဟုတ်မတွေ့ဘူးအဲ့လိုဖြစ်နေတာအဲ့ဒါမနေရအဲ့ဒီအမြန်လမ်းကြမှာနားထောင်ရတာအတော်ဝဲจิตတိုက်ပြီးတောင်းတာပေါ့နော်မရမခတောင်းတာကိုဘလို့စိတ်ကူးပုံမဝမလဲဆိုပြီးတွေးလိုက်တာဒါပေမဲ့ဒီရောက်တော့လေဇက်ကမသိဘူးဒီရောက်မှသိသွားတယ်ဇက်ကအမျိုးတွေနည်းနည်းပြန်ပြောင်းလိုက်တာရှိမှာပြန်ပြောင်းမယ်လို့ပြောတာမဆက်ပြောင်းလို့ရတယ်ဒါပေမဲ့ဇက်ကအဲ့ဒါဇက်လက်ပြန်ချိန်လိုက်တာရှိတော့အားကြောင့်တော့ဇက်လက်မသိသေးတာပေါ့ဟုတ်ပန်းဖြစ်တော့မှာပဲဟုတ်ကျွန်တော်တို့ဒီကိုယ်တော်ကတော့ engineer ဆိုတော့ဟိုကြပါကိုယ်တော်ဆိုတော့ဒီတေးနေရာလေးပါလားဟုတ်ကဲ့ပါဗျာအာဖြစ်ရမယ်တစ်ချက်တော့ဟုတ်ပါဘူးဒီຢာကတော့ဟိုအဓိကတော့တေးရဲ့စိတ်ကူးလေးပေါ့တေးရဲ့စိတ်ကူးလေးကသူ feeling ဖြစ်တဲ့အချိန်မှာသူဖန်တီးထားပေးတဲ့ဟာလေးပေါ့ဟုတ်ကဲ့ပါဗျာအလွန်ချစ်လို့ကြိုက်တာအလွန်ချစ်ကြိုက်လာတော့ဟုတ်တယ်ဒီမျိုးအချိန်မှာတော့ဟိုအလွန်ချစ်ဆိုတာလည်းပေါ့နော်ဟိုအေးအေးငြိမ့်လေးတွေပဲပေါ့နော်အဲ့လိုမျိုးလေးတွေတော်တယ်နော်ကြိုက်တာတော်တယ်နော်ကုလားညာဟမ်ပေါွားတာလွယ်ဒီမှာလွမ်းတာဒီမှာဒီမှာပေါွားတာမင်းသားကိုကိုကလည်းမင်းသားကိုမြင်တော့ကောက်ကောက်ပေါအောင်လိုက်သွားတာပြန်ကုန်မလားတော့အဓိကအဲ့ဒါပဲဇက်ကအဲ့ဒါပဲအများကြီးမျှော်လင့်ထားပါတယ်ဘာလို့ဟိုချူလေးတို့ဆိုလာတယ်တကယ်ကိုလက်ရှိမှာတော့ဟိုတကယ်ကို popular ဖြစ်နေတာလေနောက်တော့ဟို follower တွေရောဟိုလို project တွေလည်းအများများတယ်လေနော်အဲဒီတွဲဟိုဒီနေ့ရက်ခွဲမှဆိုလည်းအများကြီးတွဲခေါ်ပေးပါတယ်ကျွန်တော်တို့ကတော့ဟိုဒါ story ရိုက်တာ first time ဆိုတော့တော်တော်ဟိုကိုမလုပ်နိုင်ပါလေဆိုလည်းဒါအဆိုးရိမ်နေပါတော့အဓိကအားနာတာပေါ့တကယ်ဝါရင်ပြုတ်ဆောင်နေတဲ့ဟိုတွဲရတဲ့အချိန်မှာကကြတော့လေ
အများကြီးတွဲခေါ်ပြီးကြပါတယ်ဗျကျေးဇူးတက်တင်ပါပဲဟုတ်တယ်ဟိုဟာဗောဟိုဒီကျွန်တော်တို့ကျောင်းသားစိတ်ကျောင်းသားဘဝလောက်ကလေးကတစ်ချက်နေလောက်ခဲ့တယ်ချက်နေလောက်ခဲ့ပြီးတော့ဟိုဒီလိုပဲဗောဟိုကျောင်းတက်နေနေပဲတက်ခုတက်နေနေပဲဟိုဗောဟိုဘာစီလေးထွက်သွားတာဗောအကိုရီးယားသွားလိုက်တယ်ပြန်လာတော့လည်းလုံမယ်ဆိုပြီးတော့ဟိုကဘာဖြစ်ချင်တာတဲ့ဖြစ်တင်တာဘောเนาะအဲ့ဒါဟိုစီးပွားရေးဖက်ကိုပဲဟိုတည်လိုက်တော့အဓိကစီးပွားရေးကိုလုံဖြစ်သွားတာဗောအဒီချိန်လေးဟုတ်ဟုတ်ဟုတ်โอเคပါဗျအဲဒီချိန်မှာကြာခဏလောက်အာဒီဖက်လေးအချိန်လေးပေးလိုက်ဦးမယ်ဆိုပြီးတော့ဟိုလုံကြည့်လိုက်ပါဗျာဟိုကျွန်တော်တင်ပဲဟာကတော့ဒီကတည်တန်တာလို့တော့မဲလောလားအဲ့ဒါဒီလေးရှိမယ်တော့ platform တော့အကုန်လုံးကိုတော့ဟိုဟိုတော့ဖတ်တင်မှာဗောနော် YouTube တွေရောဗောကိုပိုင်းအကောင့်နေမှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဘာလဲတော့အမှုပညာကို YouTube တက်လူတွေချင်းချင်းတွေ့ရတာတော့အရင်အဆင်ပြေရေအရင်ကြိုက်တယ်ဟိုဘယ်အချိန်မှာပဲလုတ်လို့ဘယ်ဘလိုပုံစံမျိုးနဲ့ပဲလုတ်လို့ဒီအမှုပညာလေးယူမှရတာပြီးတန်းခံနိုင်ရမယ်တန်းခံနိုင်ရမယ်ဆိုတာလေဟိုတိုက်ခိုက်တန်းကြာရှုံးခြင်းတန်းစောင့်ဆိုင်ခြင်းတန်းအောင်မြင်မှုတန်းအကုန်လုံးကိုခံနိုင်မှအဲဒီလမ်းကြောင်းတစ်ခုပေါ်မှာအချိန်အကြာကြီးရည်တည်နိုင်တာပေါ့နော်အဲ့လိုမျိုးဆိုရင် YouTube တက်လူချင်းတွေ့ရရန်ပျော်ပါတယ်အာကျွန်တော်ဒီနေ့တော့ဟိုကျွန်တော်ရပထမထိတ်ဆုံးတစ်ပုဒ်ပေါ့ထိတ်ဆုံးတစ်ပုဒ်ဟိုတင်ဖို့ရှိတယ်ညဟိုလာမှာ9နိုင်နဲ့10နိုင်ကြာမှာတင်ဖို့လုပ်ထားပါတယ်ဗျာဘတ်ဝတ်အဲ့ဒီချင်းနံပါတ်ရတော့ရှိနေပေးပါအာကျွန်တော်တို့နောက်လထဲမှာပေါ့ကျွန်တော်တလားလောက်တော့ခြားမှာပေါ့ဒီတော့ဒီနေ့တွေ့မဲ့တပုဒ်နေတော့ဒီနေ့တွေ့မဲ့တပုဒ်နေတော့တလားလောက်ခြားဖို့လုပ်ထားပါတယ်ဗျာ10နိုင်လောက်ပေါ့အကောင်းဆုံးလည်းစူးစမ်းထားတယ်ပေါ့နော်ပြီးတော့ဟိုအကူနဲ့ကြောက်ရလဲစတိုရီကလည်းအရင်ကြီးဟို close ဖြစ်အောင်လို့သူတို့မရေးထားဘူးဘာလို့ဆိုတော့ဟိုအကဲကတိပါစလို့လည်းနေတယ်နော်ဟိုကုမဆာပြီးတော့ acting လုပ်တာဆိုနှလုံးကြီးတွေ့တော့လေ writer အကိုးတဲ့မျက်နှာကိုပဲကြည့်ပါတယ်ဘယ်လိုမျိုးဆိုလဲအမတ်တရားပေါ့နော်အဲ့တော့အများကြီးအောင်မြင်ပါစေလို့ကျူးလေးတို့တွေလည်း YB support ပေးပါမယ်တို့ကဲတို့ဒီအထွက်လာခဲ့ပေါ့နော်အကိုးလည်းအားပေးပါလို့ဟုတ်ကဲ့ကျူးလေးလည်းအားပေးပါလို့ဟုတ်ကဲ့ကျေးဇူးပါတယ်ကျေးဇူးပါခင်ဗျာ